သမ္မတမြန်မာနိုင်ငံတော်ဒုတိယသမ္မတဒေါက်တာဆိုင်မောင်ခန်းသည်တာဝန်ရှိသူများလိုက်ပါလျက်အောက်တိုဘာလ22ရက်မနက်ပိုင်းမှာရန်ကုန်မြို့မှလေကြောင်းခီးဖြင့်ထွက်ခွာလာရာဒေသစံတော်ချိန်မနက်7နာရီ5မိနစ်မှာထိုင်းနိုင်ငံဘန်ကောက်မြို့ရှိသုဝနဘူမိအပြည်ပြည်ဆိုင်ရာလေဆိပ်သို့ရောက်ရှိပါသည်ဒုတိယသမ္မတနှင့်ဖွဲ့ဝင်များအားထိုင်းနိုင်ငံဆိုင်ရာမြန်မာနိုင်ငံတန်မကြီးဦးတင်ဝင်းစစ်တမ်းမှုဘုံကြီးဝင်းမောင်နှင့်တန်ယုံဝန်ထမ်းများကကြိုဆိုနှုတ်ဆက်ကြပါသည်အိနာမူလွယ်ပိုင်းမှာဘန်ကောက်မြို့မှာလေကြောင်းခီးဖြင့်ဆက်လက်ထွက်ခွာရာဒေသစံတော်ချိန်ညနေ3နာရီမိနစ်20မှာကမ်ဘောဒီးယားနိုင်ငံဖနောင်ပင်မြို့သို့ရောက်ရှိကြပါသည်ဒုတိယသမ္မတနှင့်ဖွဲ့ဝင်များအားကမ်ဘောဒီးယားနိုင်ငံခရီးသွားလာရေးလုပ်ငန်းဝန်ကြီးမစ္စတာတွန်ခွန်ကမ်ဘောဒီးယားနိုင်ငံဆိုင်ရာမြန်မာနိုင်ငံတန်မတ်ကြီးဦးချိုထွန်းအောင်စစ်တမ်းမှုဘုံဦးချုပ်ရဲနိုင်မျိုးတန်ယုံနဲ့စစ်တန်ယုံတို့မှဝန်ထမ်းများကဖနောင်ပင်ပြည်ပဆိုင်ရာလေဆိပ်မှကြိုဆိုနှုတ်ဆက်ကြပါသည်အိနာဒုတိယသမ္မတနှင့်အဖွဲ့ဝင်များအားအဖွဲ့ဝင်များသည်ခိတတဲခုမဲဖနောင်ပင်မြို့ရှိကမ်ဘောဒီးယားနားဟိုတယ်သို့မော်တော်ယာဉ်များဖြင့်ရောက်ရှိကြပါလိမ့်ရှင်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ဒုတိယသမ္မတဒေါက်တာဆိုင်မောင်ခန့်သည်ကမ်ဘောဒီးယားနိုင်ငံဝန်ကြီးချုပ်ဆန်ဒပ်ဟွန်ဆန်အားအောက်တိုဘာ22ရက်ဒေသစံတော်ချိန်ညနေ4နာရီခွဲမှာဖနံပင်မြို့ Peace Palace ရှိဝန်ကြီးချုပ်၏အေကံမာသို့သွားရောက်တွေ့ဆုံပါသညတွေ့ဆုံရမှာကမ်ဘောဒီးယားနိုင်ငံဝန်ကြီးချုပ်ကမိမိတို့နိုင်ငံ၏ဖခင်ဘီယင်ကြီးကွယ်လွန်သည့်အတွက်တနိုင်ငံလုံးပူဆွေးတောကရောက်နေချိန်မှာကမ်ဘောဒီးယားပြည်သူများနဲ့အတူလာရောက်မျှဝေခံစားပေးတဲ့အတွက်အထူးကျေးဇူးတင်ရှိပါကြောင်းဖြင့်ပြောကြားပါသည်အဲ့နောက်ဒုတိယသမ္မတကကမ်ဘောဒီးယားနိုင်ငံ၏ဖခင်ဘီယင်ကြီးတီဟာနုခွဲလွန်သည့်အတွက်ကမ်ဘောဒီးယားပြည်သူများနှင့်အစိုးရတို့အားမြန်မာပြည်သူများနှင့်အစိုးရကိုစားထပ်တူထပ်မြဝမ်းနည်းပါကြောင်းကိုပြောကြားလိုပါကြောင်းနိုင်ငံတော်သမ္မတဦးသိန်းစိန်ကလည်းဘီယင်ကြီးခွဲလွန်သည့်အတွက်ကမ်ဘောဒီးယားတော်ဝင်မိသားစုများနှင့်ထပ်တူထပ်မြဝမ်းနည်းကြောင်းကိုပြောကြားပေးရန်အမှားစကားပါလိုက်ပါကြောင်းဖြင့်ပြန်လည်ပြောကြားပါသည်ဆက်လက်ပြီးဒုတိယသမ္မတကပြောကြားရမှာမြန်မာနှင့်ကမ်ဘောဒီးယားနှစ်နိုင်ငံတို့သည်တမိုင်းကြောင့်နှင့်ယဉ်ကျေးမှုအရတူညီမှုများစွာရှိပါကြောင်းဒါကြောင့်နှစ်နိုင်ငံတို့သည်အထူးခင်ပင်ရင်းနှီးသောမိတ်ဆွေနိုင်ငံများဖြစ်ကြပါကြောင်းနှစ်နိုင်ငံခေါင်းဆောင်များအပြန်အလှန်လာရောက်လည်ပတ်ခဲ့ခြင်းများသည်နှစ်နိုင်ငံဆက်ဆံရေးကိုပုံမတိုးတက်ခိုင်မာစေပါကြောင်းမြန်မာနှင့်ကမ်ဘောဒီးယားနိုင်ငံတို့အကြားဆက်ဆံရေးကို1955ခုနှစ်မှစတင်ခဲ့ပြီးချစ်ကြည်ရင်းနှီးသည့်နိုင်ငံများဖြစ်ကြပါကြောင်းမြန်မာနိုင်ငံနေဖြင့်နိုင်ငံတကာနှင့်ခင်မင်ရင်းနှီးစွာဆက်ဆံနေထိုင်တဲ့ကဲ့သို့ကုလသမဂ္ဂနှင့်အခြားနိုင်ငံတကာအဖွဲ့အစည်းများနဲ့လည်းပူးပေါင်းဆောင်ရွက်လျက်ရှိပါကြောင်းနိုင်ငံတော်သမ္မတ၏68ကြိမ်မြောက်ကုလသမဂ္ဂထွေထွေညီလာခံသို့တက်ရောက်မဲခွန်းပြောကြားခဲ့တဲ့ခရီးစဉ်တွင်အနောက်နိုင်ငံများနှင့်တွဲဆောင်ဆွေးနွေးနိုင်သည့်အကျိုးကျေးဇူးများရရှိခဲ့ပါကြောင်းမြန်မာနိုင်ငံသည်အာဆီယံအဖွဲ့ဝင်နိုင်ငံများနဲ့လည်းချစ်ကြည်ရင်းနှီးစွာပူးပေါင်းဆောင်ရွက်လျက်ရှိပါကြောင်းကမ်ဘောဒီးယားနိုင်ငံနေဖြင့်အခုနှစ်မှအာဆီယံနဲ့ကြားဥက္ကဋ္ဌတာဝန်ယူထားသည့်အတွက်မြန်မာနိုင်ငံနေဖြင့်များစွာဂုဏ်ယူပါကြောင်းမြန်မာနိုင်ငံနေဖြင့်2013ခုနှစ်မှာ28ကြိမ်မြောက်အရှေ့တောင်အရှာအကစားပြိုင်ပွဲကိုအင်ရှင်နိုင်ငံဖြစ်လက်ခံကျင်းပမှာဖြစ်ပြီး2014ခုနှစ်မှာလည်းအာဆီယံနဲ့ကြားဥက္ကဋ္ဌတာဝန်ယူရမှာဖြစ်သဖြင့်ကမ်ဘောဒီးယားနိုင်ငံအပါအဝင်အာဆီယံနိုင်ငံအားလုံးတို့ကပူးပေါင်းဆောင်ရွက်မှုနဲ့ထောက်ခံမှုများရရှိလိမ့်မည်ဟုမျှော်လင့်ပါကြောင်းဖြစ်ပြောကြားပါသည်
အရင်နောက်ကမ္ဘောဒီးယားနိုင်ငံဝန်ကြီးချုပ်ကတမိုင်းကြောင်များကိုလေ့လာမည်ဆိုပါကမိမိတို့ယဉ်ကျေးမှုသည်မြန်မာနိုင်ငံနှင့်ပုံမှန်နှီးစပ်မှုရှိပါကြောင်းပိုင်လင်းဒေသမှာမြန်မာနိုင်ငံမှလာရောက်အခြေချနေထိုင်သည့်ကိုလာလူမျိုးများကိုကြည်ကျင်းဖြင့်ရှေးရခိုင်ကလေးကပင်နိုင်ငံပြည်သူများအပြန်အလှန်ဆက်သွယ်မှုများရှိခဲ့ပါကြောင်းမြန်မာနိုင်ငံမှပကံနှင့်ကမ္ဘောဒီးယားနိုင်ငံမှစီရင်လူမျိုးများအ
ASEAN, ASEAN Uyoba, ASANE, Abibisaya Siwimya Ma, Suenu Yami Gongsin Pye, Salat Tishi Romi Mahoba Jong. Gamboria Nangan Nipin, Yamanangan Yekisa, A Siwimya Ma Suenu Yanai, Yamanangan Bama, A Siwimya Yatijin Pye, Silong Yunyumuku Piata Nangeba Jong. Jahabya Yuka Wajala Trapo Gavino, Mimi Ninele, Yamanangan Bo Chama Tado, Peso Mumya Yodayan, Amyati on Tonsu Geba Jong. ဒီအောင်စုသမ္မတမြန်မာနိုင်ငံတော်ဒုတိယသမ္မတဒေါက်တာဆိုင်မောက်ခန်းဤအော်တိုဘာလ22ရက်မိုးလယ်ပိုင်းကကယ်မော်ရီးယားနိုင်ငံဖနောင်ပင်မြို့ရှိဘယင်းနန်တော်မှာကျင်းပတဲ့ကယ်မော်ရီးယားနိုင်ငံဘယင်ဟောင်းနူရိုဒွန်တီဟာနူရဲ့ဇာပနာခန်းနာတို့တက်ရောက်ပြီးရုပ်ကလအားပန်းခွေချအလေးပြုပါတယ် Dudia Tamara Doctor Simon Kenny, Cambodia Nangan Sayam, Yamanangan Tamaji Ucho Tong, Setamu, Bumujo Yen, I knew, Nangan Jai Munitana, ASEAN Yea Uzitana, Nyon Jai Mujo Uang Line, Tawan Shidu Yalai Palia, Data Sanoje, Mulan Nanai Minilizema, Bayin Lando Yoshia, Dudia Wuni Jone, Bayin Nando Wunji, Sam Dat Changfa, VN Consul One, Wayin Wunji, Mr. SM Kuso Horoga, Juzu Javari. အိနောင်ကမ္ဘောဒီးယားနိုင်ငံဘယင်းမေတော်နယ်ဘယင်းပရဘတ်ဆမ်ဒက်ပရဘူရိုနိနူရိုဒွန်တီဟာမိုနီတို့အားနှုတ်ဆက်အားပေးပြီးစာပနခန္ဓာဧည့်သည်တော်မှတ်တမ်းစာအုပ်မှာမှတ်တမ်းတင်လက်မှတ်ရေးထိုးခဲ့ပါတယ်ရှင် Tini, Tidu Ludo Siwe, Stotanigo, Manessa and I sang Amlema, Nibiyoshi, Ludo Sao, Tidu Ludo Kamama Tempaya, Tidu Ludo Gota, Tura Ushimene, Tidu Ludo Gosle, Toya Shisashi Udo, Tayo Jabari. အစီအွေမှာမေကွန်း၅ခုမေးမြန်းဖြေကြားခြင်းအစိုးနှစ်ခုတင်သွင်းခြင်းနဲ့ဥရေကြံတစ်ခုအတည်ပြုခြင်းတို့ကိုဆောင်ရွက်ကြပါတယ်
မေကိုမေးမြန်းဖြေကြားခြင်းကဏ္ဍမှာလောက်ကင်မဲဆန္ဒနယ်မှာဥကျော်နေနိုင်ရန်တိုင်းရင်းသားပြည်သူများအတွက်နိုင်ငံသားစီစီရေးကပြများကိုတတ်မှတ်နှုံနာနှင့်အညီရုံးမှထုတ်ပေးရန်နိုင်ငံသားစီစီရေးကပြလျှောက်ထားပါကရပောင်းမြင်များကြာမည်နှင့်မြည်သည့်နေရာဒေသမှစွကွင်းစင်မီဆောင်ရွက်ပေးရန်အစီအစဉ်ရှိရှိသိရှိလိုကြောင်းမေကိုနှင့်ဆက်လက်မည်။ လူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနဒုတိယဝန်ကြီးဦးကျော်ကျော်ဝင်းကကွင်းစင်းရမာလကောင်ရုံးတွင်လာရောက်ဆောင်ရွက်ရမာလကောင်တတ်မှတ်နှုန်းနာမှာတပြေးညီပင်ဖြစ်ပါကြောင်းလုံလောက်သည့်အချိန်ရရှိပါကနေချင်းပြီးဆောင်ရွက်ရရှိနိုင်တဲ့ကဲ့သို့အထောက်အထားများစုစည်းစီစဉ်ရမှုအပေါ်မူတည်လျက်အနည်းဆုံး20ရက်အတွင်းအပြီးဆောင်ရွက်ပေးလျက်ရှိပါကြောင်းသို့တော်လည်းအချို့ကိစ္စများတွင်မူဦးတ
ဒီကိစ္စကိုဖြေရှင်းဖို့ရန်ဒေသတွေမှာစိုးကွင်းဆင်းဆောင်ရွက်ပေးလျက်ရှိပါကြောင်းဖြင့်ပြန်လည်ဖြေကြားပါတယ်။ လွတ်တော်ကိုယ်စားလှယ်နှစ်ဦးရဲ့လျှက်စစ်ကဏ္ဍဆိုင်ရာမိဂုံးများနဲ့ဆက်လင်းပြီးလျှက်စစ်စွမ်းဝန်ကြီးဌာနဒုတိယဝန်ကြီးဦးအောင်တန်းဦးကပြန်လည်ဖြေကြားပါတယ်။ရဲဆောင်မဲဆန္ဒနယ်မှာဥက္ကမောင်မြင့်ရဲ့ရဲဆိုင်ထားသောတက်ကြီးရီယာလျှက်စစ်စက်ရုံကိုနိုင်ငံတော်အစိုးရကပြုပြင်ထုတ်လုပ်နိုင်မဲ့အစီအစဉ်ရှိမရှိနဲ့ပုဂ္ဂလိကလုပ်ငန်းရှင်များကိုငှားရန်ရောင်းချဆောင်ရွက်
ပြည်ပြည်များအားပြန်လည်ပြုပြင်ပြီးဆိုပါကစတခုလုံးကိုအကြီးစားပြုပြင်ရမှာဖြစ်ပြီးကုန်ကြမ်းစိတ်များ၍ရရှိမဲ့အကျိုးမြေနေပါပါကြောင်းယခုခါရက်ဆောင်မြို့မှာတန်အားစနစ်မှာတန်အားလုံလောက်စွာရရှိနေပြီဖြစ်၍ရက်ဆိုင်ထားသောတက်ကြီးရလျက်စစ်တရားပေးစေရုံကို ကွမ်းမဲဆန္ဒနယ်မှာဥကြည်သားရဲ့တိုင်းဒေသကြီးသို့မဟုတ်ပြည်နယ်အားစီမံခန့်ခွဲခွင့်ရှိသည့်အလက်စားနှင့်အသေးစားရက်စစ်တပ်အားထုတ်လုပ်ဖြန့်ဖြူးရေးလုပ်ငန်းရဲ့ပမာဏအားနိုင်ငံတော်ကမိကဲသို့သတ်မှတ်ထားသည်ကိုသိရှိလိုကြောင်းမိကွန်းနယ်စစ်လင်း၍ပြည်မဲဆန္ဒနယ်မှာဥဝင်မြင့်ကကိုးစားမေးမြန်းရ။ နိုင်ငံတော်ကအတိအကျသတ်မှတ်ထားခြင်းမရှိသေးပါကြောင်းနဲ့စက်တက်စင်အင်အား30မဂါဝက်အောက်ကိုအသေးစား30မဂါဝက်မှ30မဂါဝက်ကိုအလက်စားနဲ့30မဂါဝက်အထက်ကိုအကြီးစားလျှက်စစ်တပ်အားထုတ်လုပ်ဖြန့်ဖြူးခြင်းဟူ၍သတ်မှတ်တင်ကြောင်းလျှက်စစ်ဥပဒေမူကြမ်းမှာထည့်သွင်းအဆိုပြုသွားမှာဖြစ်ပါကြောင်းဖြင့်ပြန်လည်ဖြေကြားပါသည်။ တို့တော်ကိုယ်စားလှယ်နှစ်ဦးရဲ့လေယာကဏ္ဍဆိုင်ရာမိကွန်းများနဲ့ဆက်လင်ပြီးလေယာစိုက်ပျိုးရေးနဲ့ဆင်မြောင်းဝန်ကြီးဌာနဒုတိယဝန်ကြီးဦးအောင်တန်ကပြန်လည်ဖြေကြားပါသည်။ကဝမဲဆန္ဒနယ်မှာဦးဝင်းစင်ရဲ့ကဝမြို့နယ်အတွင်းမိုးရင်းကာလစိုက်ပျိုးမြေများရင်းနှီးမြှုပ်မှုအားရေမနှင်းမြှုပ်အောင်ဆောင်ရွက်ပေးရန်အစီအစဉ်ရှိမှရှိသိရှိလိုကြောင်းမိကွန်းနယ်ဆက်လင်ပြီး မိုးရင်းကာလစိုက်ပျိုးမြေများရေကြီးနှင်းမြှုပ်မှုမှာကာဝယ်နိုင်ရန်ပဲခူးစစ်တောင်တူမြောက်တာကိုဒီဇိုင်းပုံစံကြပြန်လည်ပြုကျင့်ခြင်းဖုံးဝန်းစိုးရေတိမ်တကတိစောက်ခြင်းလုပ်ငန်းတို့ကိုဆောင်ရွက်ပေးရန်လိုအပ်မှာဖြစ်ပါကြောင်းစူးစမ်းလေ့လာတိုင်းတာတွက်ချက်ခြင်းတို့ကိုဆောင်ရွက်ပေးစည်းပါကနှစ်ထောင်ဆက်သုံးနှစ်ထောင်ဆက်လေးဘဏ္ဍာနှစ်မှာရန်မုံငွေနဲ့လုပ်ငန်းဆောင်ရွက်ခွင့
ပေါ်ပေးသည့်နယ်ဟင်းသည်ဟင်ရွယ်အထွတ်အထိပ်မြို့များအဆင်ပြေစိုက်ပျိုးနိုင်ရန်ရောင်ချရေးစခန်းများနှီးပညာများနှင့်တင်းနှံများပြန်လည်ရောင်ချနိုင်ရေးအတွက်စီစဉ်ပေးခြင်းတို့ကိုဆောင်ရွက်ပေးရန်အစီအစဉ်ရှိမှရှိသိရှိလိုကြောင်းမိကွန်းနှင့်ဆက်လက်ပြီး။တာစီမဲဆန္ဒနယ်မှာဦးတန်းစိုးကကိုစားမေးမြန်းရန် မြို့ဖြံမြူကျင်းကို2017-2020မိုးရသီမှစတင်ဆောင်ရွက်ပေးလျက်ရှိပါကြောင်းပညာပေးတင်နန်းများဖြင့်၄ကျင့်ပြန်ပွားပေးခြင်းလက်တွေ့ဆန်ပြဆိုင်ခင်များတီထောင်ဆောင်ရွက်ပေးခြင်းစတဲ့နိလန့်အသွေးတွေဖြင့်ဆောင်ရွက်ပေးလျက်ရှိပါကြောင်းကျယ်ပြန့်စွာစိုက်ပျိုးလာနိုင်စေရန်ဈေးကွက်ခိုင်မာမှုရရှိလာစေရန်အတွက်မြန်မာနိုင်ငံစံစမားလုပ်ငန်းအသင်းအေယာဟင်းသာစံစမားအထူးပြုကုမ္ပဏီနှင့်ညှိနှိုင်းပေါင်
။စ
ဆက်လက်ပြီးအော်တိုဝါလာဆက်ရှိရကကျင်းပတဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာပြည်သူ့လွှတ်တော်ဥက္ကဋ္ဌကမေးမြန်းခဲ့တဲ့မြန်မာနိုင်ငံသည်အပြည်ပြည်ဆိုင်ရာစံစမ်းအသင်းမှာအဖွဲ့ဝင်အဖြစ်ဝင်ရောက်ထားခြင်းရှိမရှိနဲ့အဖွဲ့ဝင်ဖြစ်သေးပါကအဖွဲ့ဝင်အဖြစ်ဝင်ရောက်ရန်တင်မတင်တဲ့ပတ်သက်ပြီးမေးမြန်းချက်အပေါ်ဒုတိယဝန်ကြီးဦးအောင်တန်းကလက်ရှိအခြေအနေမှာစံစမ
ဆိုတင်သွင်းခြင်းကဏ္ဍမှာဘုဒ္ဓထောင်မဲဆန္ဒနယ်မှာဦးစိန်မြင့်ကစက်မှုဇုံဥပဒေပြဋ္ဌာန်းရေးအဆိုနဲ့ပသိမ်မဲဆန္ဒနယ်မှာဦးဝင်းမြင့်က1985ခုနှစ်မှာပြည်သူ့လွှတ်တော်ဥပဒေအမှတ်3အဖြစ်ပြဋ္ဌာန်းခဲ့တဲ့နိုင်ငံတော်အားနှောက်ယှက်ဖျက်ဆီးလူသူများရဲ့ဘေးအန္တရာယ်မှကာကွယ်စောင့်ရှောက်သည့်ဥပဒေကိုပယ်ဖျက်ပေးပါရန်အဆိုတို့ကိုတင်သွင်းကြပါတယ်ဦးစိန်မြင့်ရဲ့ဆိုနဲ့ဆက်လင်းပြီးစက်မှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဝေးမြင့်ကမြန်မာနိုင်ငံရှိစက်မှုဇုံများသည့်တစ်ခုနဲ့တစ်ခုဖွဲ့စည်းထားသည့်အသွင်တစံထုတ်လုပ်မှုလုပ်ငန်းများနဲ့တည်ရှိတဲ့အနေအထားမတူညီမှုကြောင့်စက်မှုဇုံအလုံးကိုဥပဒေတစ်ခုနဲ့ပြဋ္ဌာန်းပြီးတပြေးညီလုံခြုံဆောင်ရွက်စီမည်ဆိုပါကအခက်အခဲများရှိနိုင်သည်ကိုစက်မှုဇုံများကတင်ပြထားပါကြောင်းသက်ဆိုင်ရာပြည်နယ်တိုင်းဒေသကြီးအစိုးရအဖွဲ့များရဲ့အစီအမံအရစက်မှုဇုံအလိုက်ရေးဆွဲထားတဲ့ဥပဒေများအတိုင်းသာဆောင်ရွက်မည်ဆိုပါကပုံမတင်လျော်နိုင်သည့်အတွက်အဆိုကိုမှတ်တမ်းတင်နိုင်ရေးဆောင်ရွက်ပေးနိုင်ပါရန်ရှင်းလင်းဖြေကြားအပ်ပါကြောင်းဖြင့်တင်ပြပြီးအဆိုရှင်ကလည်းကြိုတင်စီမံဆောင်ရွက်ထားရှိမှုကိုသိရှိရသည့်အတွက်မှတ်တမ်းတင်ထားရှိရန်သဘောတူပါကြောင်းဖြင့်တင်ပြရာလွှတ်တော်ကအဆိုကိုမှတ်တမ်းတင်ထားရှိမည်ဖြစ်ကြောင်းအတိပြုဆုံးဖြတ်ပါသည်အဆိုရှင်ဦးဝင်းမြင့်ရဲ့အဆိုနဲ့ဆက်လင်းပြီးလွှတ်တော်ကလက်ခံဆွေးနွေးရန်သဘောတူကြောင်းဆုံးဖြတ်ပါတယ်ဥပဒေကြမ်းအတည်ပြုခြင်းကဏ္ဍမှာအမျိုးသားလွှတ်တော်ကအတည်ပြုချက်ဖြင့်ပေးပို့တဲ့တိုင်းရင်းဆေးကောင်စီဥပဒေကိုပြင်ဆင်သည့်ဥပဒေကြမ်းနဲ့ဆက်လင်းပြီးပြင်ဆင်ချက်အစိုးတင်သွင်းထားသည့်တပိုက်ချင်းစီအလိုက်ဆွေးနွေးဆုံးဖြတ်ပြီးဥပဒေကြမ်းတရက်လုံးကိုပြင်ဆင်ထားသည့်အပိုက်ခွဲအတိုင်းအတည်ပြုကြောင်းဆုံးဖြတ်ပါသည်ဒီကနေ့အစည်းအဝေးကိုမွန်းလွဲ 12:30 မိနစ်50မှာရန်နာပြီးအစည်းအဝေးပြင်ဆင်မနေ့ကိုအောက်တိုဘာလ24ရက်မနေ့ 10:00 မှာဆက်လက်ကျင်းပမှာဖြစ်ကြောင်းသိရှိရပါတယ်ရှင်လွတ်တော်ဘတ်ဂျက်စီမံကိန်းနဲ့အခွန်အခောက်အကြောင်းတည်ခံစရာအလို့ယုံဆွေးနွေးပွဲကိုဒီကနေ့မွန်းလွဲ 12:00 ဘက်ကနေပြည်တော်ရှိလွတ်တော်ဆောက်အောင်တပင်ခမ်းမဆောင်မှာကျင်းပပါတယ်အလုံးယုံဆွေးနွေးပွဲသို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဦးရှင်မန်းပြည်သူ့လွှတ်တော်နှင့်အမျိုးသားလွှတ်တော်တို့မှကော်မတီဥက္ကဋ္ဌများအတွင်းမှုများနှင့်လွှတ်တော်ကိုယ်စားလှယ်များလွှတ်တော်ရုံးမှတာဝန်ရှိသူများတက်ရောက်ကြပါသည်အလုံးယုံဆွေးနွေးပွဲမှာဥပဒေရေးရာနှင့်အထူးကိစ္စရပ်များလေးလစမ်းစစ်သုံးသပ်ရေးကော်မရှင်ဖွဲ့ဝင်ဦးစိုးသိန်းကဘတ်ဂျက်ရေးဆွဲခြင်းအခြေခံသဘောတရားမူဝါဒနှင့်စီမင်းစည်းကမ်းများကြောင့်မြန်မာနိုင်ငံ၏ဘတ်ဂျက်ရေးဆွဲခြင်းနှင့်လေးလာစီစဉ်ခြင်းအကြောင်းတို့ကိုရှင်းလင်းပြောကြားပြီးတက်ရောက်လာတဲ့လွှတ်တော်ကိုယ်စားလှယ်များကသိရှိလိုတာများကိုမေးမြန်းဆွေးနွေးကြပါသည်လွှတ်တော်ကိုယ်စားလှယ်များ၏အရေးချင်းတိုးတက်မြန်မာရေးလွှတ်တော်သည်ဒီမိုကရေစီစနစ်ရဲ့ဂုံတူးဆောင်ပြရုပ်တစ်ခုမျှတာမဟုတ်ပဲဒီမိုကရေစီစနစ်ဖော်ဆောင်ရေးမှာမရှိမဖြစ်မပါမဖြစ်ဆောင်ရွက်ရမည်တည်ရှိရမည်အဖွဲ့အစည်းဖြစ်၍လွှတ်တော်တည်ထောင်ခိုင်မြဲရေးအတွက်လွှတ်တော်ကိုယ်စားလှယ်များ၏အရေးချင်းမြင့်မားရန်နှင့်စိတ်ဓာတ်ခံယူချက်များကောင်းမွန်ခိုင်မာရန်အဓိကရည်ရွယ်ပြီးအလုံးယုံဆွေးနွေးပွဲကျင်းပခြင်းဖြစ်ကြောင်းသိရှိရပါသည်ခင်ဗျာပထမကြိမ်အမျိုးသားလွှတ်တော်ပြည်စမပုံမှန်စည်းဝေးသရုပ်တာနေကိုဒီကနေ့မနက်09:00ကနေပြည်တော်ရှိလွှတ်တော်အဆောက်အအုံအမျိုးသားလွှတ်တော်ခန့်မှန်းမှာကျင်းပရာ
အမျိုးသားလွှတ်တော်ဒုတိယဥက္ကဋ္ဌဦးမြငယ်ပါဝင်အမျိုးသားလွှတ်တော်ကိုယ်စားလှယ်နှစ်ယောက်တဦးတို့တက်ရောက်ကြပါတယ်။ စီဝေးမှာမြို့သားလွတ်တော်ကိုယ်စားလှယ်များမေးမြန်းသည့်မေကွန်းခုနှစ်ခုကိုနေဇယ်ရဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်စောဝင်ကပြန်လည်ဖြေကြားပါသည်။ရှေးဥစွာရခိုင်ပြည်နယ်မဲဆန္ဒနယ်မှတ်လေးမှဦးမောင်စောဖြူ၏မင်းပြမြို့နယ်ဝင်းစားကျေးရွာအုပ်စုလောင်မီးရွာနှင့်ရန်ကုန်စစ်တွေကားလမ်းတို့ဆက်သွယ်သည့်လမ်းမှာမြေရီတိုက်စားပြီးကမ်းပြိုရွာမှာပါဝင်သွားပါသည်ဖြင့် လမ်းတွေဖောက်လုပ်ပရန်အစီအစဉ်ရှိမရှိမေးမြန်းချက်နဲ့ဆက်လင်းပြီးမင်းပြမြို့နယ်လောင်မီးရွာမှရန်ကုန်စစ်တွေကားလမ်းတို့ဆက်သွယ်သည့်မြေသားလမ်းတွေဖောက်လုပ်ခြင်းအတွက်2017-2018လေးပတ်နိုင်နှင့်မင်းပြမြို့နယ်စီပင်သာရေးအဖွဲ့ရံမုံငွေကျပ်73.5000ရထားမီဖြစ်ပါကြောင်းနှင့်ကြံငွေကျပ်13.3000အား2014-2015ပတ်နိုင်နှင့်နေဇယ်ရဝန်ကြီးဌာန၏ပြည်စမကာလတို့ငါးနှင့်မြို့သားစီမံကိန်းကျင်းလက်ဒေတာဖွံ
Salabi, Magwidai Didaji, Mason and Masanema Ulasu E, Sibendaya Uzitana, Tada Lansing, Gaisana Badabi, Auchima, the Wakwala Mushini Bayu, Migado Cimentinigo, Tishilo Jimimanjana Salimbi. Jiyo Mamma, Taina Gaisamianai, Wat Me, Adamia Bojan, Quimbu Nayedra, the Tanguya Guza Tongune, Sibendaya Puemia, Urima, Piatan, Pobia Tamu Machijan. Amandege Yangchayam Hope, Diana Gaysayam Yama, Don Buyan, Sanya Chimpulo Lubaga, Dasanya Puema Sizibi, Gombia Quimbujapi, Sanya Nayego, Puezibo, Chigan Uri Poma, Dia Shisashi, Nausadreze Anima, Ubri Bu Sayanya, Dangidaji Pine La Yesuele Shibi, Dasanya Lodo Didiga, Ubri Piatan Yesue de Majang Natang Sanakune, Mala Donza de Yama, Sivin Daya Uzi Tanago Piatangabi, Jilla Dita Pumbu Tuta Uzi Tanamale. အဆိုပါကိစ္စများကိုကြီးကျက်ဆောင်ရွက်ခြင်းမရှိတော့ပါကြောင်းတက်ဆိုင်ရာတိုင်းဒေသကြီးပြည်နယ်အစိုးရအဖွဲ့များကသာကြီးကျက်ဆောင်ရွက်လျက်ရှိပါကြောင်းဖြစ်ကြပါတယ်အဒီနောက်ရာဂီတိုင်းဒေသကြီးမဲဆန္ဒနယ်မှတ်ကိုမှဦးဝင်းသိန်းဤ ပန်းတနော်ဂုံမင်းတော်ကြောင်ကြောက်ခင်းလမ်းမော်ရှိငရဲချောင်းတရာဦးရီချောင်းတရာနှင့်ညောင်နှပင်တရာတရာများကိုကွန်ကရစ်တရာများအဖြစ်တည်ဆောက်ပေးရန်အစီအစဉ်ရှိမရှိမေးမြန်းချက်နှင့်ဆက်လင်ပြီးပန်းတနော်ဂုံမင်းတော်ကြောင်လမ်းမော်ရှိဦးရီချောင်းတရာပြုပြင်တည်ဆောက်ရန်ကုန်ကြငွေကျပ်၈၃၅ကုတန်းကိုနှစ်ထောင်စတုံနှစ်ထောင်စလီပန်းနိုင်နှင့်မြို့နယ်စေပင်တရာ၏အဖွဲ့ကျေလက်ရန်ပုံငွေမှာရထားမှာဖြ
ဒီစမကလာတို့ငါနဲ့အမျိုးသားစီမံကိန်း2013-2014ပိုင်းနှင့်နေဇယ်ယဝန်ကြီးဌာနဤကျေလက်ဒေတာဖွံ့ဖြိုးရေးရမုံငွေမှာရထားပြီးဖြစ်ပါကြောင်းဖြစ်ကြပါရယ်။ အဒီနောက်အေယော်ဒီတိုင်းဒေသကြီးမဲဆန္ဒနယ်မှတ်တုံးမှဦးညံ့လင်ဤရေကြီးမြို့နယ်အတွင်းရှိချင်းကုန်းချောင်းဖျားငပိစိတ်ကြောက်ချောလမ်းမကြီးအားပြီးမြောက်စီရွတ်နိုင်ငံတော်ထောက်ပံ့ငွေဖြင့်တာဝန်ယူဆောင်ရွက်ပေးရန်အစီအစဉ်ရှိမရှိမေးမြန်းချက်နဲ့စလင်ပြီးချင်းကုန်းချောင်းဖျားငပိစိတ်ကြောက်ချောလမ်းရှိတမိုင်အား ကြောက်ချောလန်းခင်းရန်လိုအပ်သောထောက်ပံ့ရမုံငွေကျပ်တန်း20အားကျေလက်ဒေတာဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနဤ2013-2014ပိုင်းနှစ်ဖြည့်စွက်ရမုံငွေမှာပြောင်းလဲရထားပြီးဖြစ်ပါကြောင်းနှင့်ကြံလန်းအရှိ2000ကျောက်ချောခင်းကျင်းအတွက်ငွေကျပ်တန်း80အားပြည်စမကာလာတို့ငါနှင့်အမျိုးသားစီမံကိန်း20ယဝန်ကြီးဌာနဤကျေလက်ဒေတာဖွံ့ဖြိုးရေးရမုံငွေမှာ2013-2014ပိုင်းနှစ်၌ဆက်လက်ရထားပါကြောင်းဖြစ်ကြပါတယ
အဲ့ဒီနောက်ပဲခူးတိုင်းဒေသကြီးမဲဆန္ဒနယ်မှတ်စတဲ့မှာဥအောင်ချိုးဦးရဲ့ပဲခူးတိုင်းဒေသကြီးမဲလာမြို့နယ်အတွင်းရှိကျေးလက်လမ်းများအားရာသီမကြီးတွာလာနိုင်တဲ့လမ်းများဖြစ်ဆောင်ရွက်ပေးရန်အစီအစဉ်ရှိမရှိမေးမြန်းချက်နဲ့ဆက်လက်ပြီး
မလာမျိုးနဲ့တောင်စလဲကုန်းကျေးရွာဆက်သွယ်ရေးလမ်းအားခေါင်းဝန်လမ်းဖြင့်အစဉ်မြင့်တင်ရန်အတွက်ကုန်ကြမ်းငွေကျပ်စက်ခွနတန်အားပြည်စမကာလာတို့ငါနှင့်အမျိုးသားစီမံကိန်း2021ခုနှစ်တောင်စလီ2005ပိုင်းနှင့်နေဇယ်ရဝန်ကြီးဌာနဤကျေးလက်ဒေတာဖွံ့ဖြိုးရေးရမုံငွေမှာထည့်သွင်းရထားပါကြောင်းပေပေတန်းကျေးရွာကုန်ဝန်လမ်းခင်းမှာကငွေကျပ်စက်ခွနတန်ကန်ကုန်ကြမ်းမှာဖြစ်တော်လဲကျေးရွာတွင်
ကျန်းလန်းအရှိတမိုင်ငါးဖာလုံကိုဂဝုန်ခင်းပါကငွေကျ၂၉နှစ်တမချောင်းနှစ်ငါးတန်းနဲ့ပြည်သားလန်းတမိုင်ဖြစ်ပါကြောင်း၂၀၁၂နှစ်ထောင်စံတုံးပန်းတိုင်းနဲ့အတွင်းဂဝုန်ခင်းပြုပြင်ခြင်း၃ဖာလုံဆောင်ရွက်ခဲ့ပြီးဖြစ်၍ကျန်းလန်းအရှိတမိုင်ငါးဖာလုံကိုဂဝုန်ခင်းပါကငွေကျ၂၉နှစ်တမချောင်းနှစ်ငါးတန်းနဲ့ပြည်၂၀ရေပြုံ၂၀အတွက်ငွေကျ၂၇နှစ်တမ၂တန်းစုစုပေါင်းင
ကျွန်တော်တို့ရဲ့ဒီဇင်ဘာလ2020ခုနှစ်ကနေနှစ်ထောင်စလေးနှစ်ထောင်စငါပိုင်းနိုင်နဲ့နေသိရဝန်ကြီးဌာနဤကျေလက်ဒေတာဖွံ့ဖြိုးရေးရှင်မုံငွေမှာထည့်သွင်းရထားပါကြောင်းတင်တော်ရုပ်ကြေးရွာအနောက်လန်ကုန်းဝန်ခင်းခြင်းကိုနှစ်ထောင်စတုံနှစ်ထောင်စလေးပိုင်းနဲ့မှာမေလမြို့နယ်စီပင်တရားဤဖွဲ့ကျေလက်ရှင်မုံငွေချက်90%ထောက်တုံးတန်းရထားပါကြောင်း တရော့ကြည့်ကြည့်ရတယ်ရန်ကုန်ပြည်လမ်းတို့ဆက်သွယ်သည့်ကွန်ဝဲလမ်းပြုပြင်ရန်ကုန်ကြားငွေချက်၈.၅ဒံအားပဲခူးတိုင်းဒေသကြီးအစိုးရဖွဲ့ဤ၂၀၁၂-၂၀၁၃ပတ်နာရီနှင့်ကျေလက်ဒေသဖွံ့ဖြိုးရေးရန်ကုန်ငွေချက်၈.၃ဒံနှင့်ပြည်သူထက်ဝင်ငွေတို့ဖြင့်ပူးပေါင်းဆောင်ရွက်မည်ဖြစ်ပါကြောင်းဖြစ်ဖြေကြားပါသည်။ ဆလပီချင်းပြည်နယ်မဲဆန္ဒနယ်မှတ်ရှိမှဥက္ကဋ္ဌရှိန်ပွေဤမင်းတပ်မျိုး၏မြို့ပတ်လန်ကိုကြောက်ခင်းခြင်းကတ္တရခင်းခြင်းလုပ်ငန်းများအားနေသိရဝန်ကြီးဌာနမှဆက်လက်အကောင့်ထက်ပေါ်ဆောင်ရွက်ရန်အစီအစဉ်ရှိမရှိမေးမြန်းချက်နှင့်ဆက်လင်ပြီးမင်းတပ်မျိုး၏မြို့ပတ်လန်ဥက္ကဋ္ဌမတူးမောင်လွန်အား ချင်းပြည်နယ်ရေရုပ်ပြုံ၃ခုတိစောက်ခြင်းတို့ကိုပြည်သူ့ဆောက်လုပ်ရေးလုပ်ငန်းမှဆောင်ရွက်ပေးသွားမှာဖြစ်ပြီးကျန်းလမ်းရွှေ၂ဖာလုံးကတ္တရခင်းရန်ခံမှန်းကုန်ကြားငွေချက်၂၅ဒံကို၂၀၁၃-၂၀၁၄ပန်းတိုင်းနှစ်မှာချင်းပြည်နယ်အစိုးရဖွဲ့ရဲ့ရံမုံငွေဖြင့်ဆက်လက်ရထားဆောင်ရွက်သွားမည်ဖြစ်ပါကြောင်းဒုတိယဆင့်နေဖြင့်မင်းတပ်မျိုး၏မြို့ပတ်လန်ဘူကျော်ဦးလန်းအရှိတမိုင
ပြည်သူများကာလတို့ငါနှင့်မြို့သားစီမံကိန်း2013-2014ပြည်နှစ်ဖြည့်စွက်ရမုံငွေမှာရာသာဆောင်ရွက်သွားမည်ဖြစ်ပါကြောင်းဖြစ်ကြပါသည်။ အိနောက်တနင်္လာနေ့တိုင်းဒေသကြီးမဲဆန္ဒနယ်မှတ်ငါမှဦးမောင်စိန်၏ရေပြူမြို့နယ်အတွင်းရှိပလဲကူရေပြူကြောက်တောက်နယ်တွင်ကျေးရွာကျင်းဆက်မြေသားလမ်းကိုကြောက်ချောလမ်းဖြင့်ဆောင်ရွက်ပေးရန်စီစဉ်ရှိမှရှိမေးမြန်းချက်နှင့်ဆက်လင်ပြီးလမ်းရှိ69နှစ်ပါလောကြောက်ချောခင်ရန်ကုန်ကြားငွေကျပ်338.8အာ တနင်္လာနေ့တိုင်းဒေသကြီးအစိုးရဖွဲ့၏ကျေးလက်ဒေတာဖွံ့ဖြိုးရေးရမုံငွေဖြင့်2019-2020ဘဏ္ဍာရေးနှစ်မှာစပြီးရမုံငွေရထားဆောင်ရွက်ပေးသွားမည်ဖြစ်ပါကြောင်းဖြစ်ကြပါသည်။အဲဒီနောက်ကြားပြည်နယ်မဲဆန္ဒနယ်အမှတ်ငါမှဦးစန်းရဲတင်သွင်းထားသည့်နိုင်ငံတော်အစိုးရမှဝေးလံခဲ့ပြီးဝန်ထမ်းလစွာ20ခန်းစားခွင့်ပြုတင်သောဒေတာမြို့နယ်များမကြန့်ရှိအောင်ထပ်မံလေ့လာစီစဉ်ပြီး အမှန်တကယ်ပေးတင်သည့်မြို့နယ်များကိုဆက်လက်ခွင့်ပြုတင်ကြောင်းအစိုးရနယ်စလင်ပြီးအယောက်ရီတိုင်းဒေသကြီးမဲဆန္ဒနယ်အမှတ်စနစ်မှဦးလှိုင်ဦး။စကိုင်းတိုင်းဒေသကြီးမဲဆန္ဒနယ်အမှတ်9မှဦးသိန်းဝင်း။ကရင်ပြည်နယ်မဲဆန္ဒနယ်အမှတ်6မှဒေါ်နန်းနီအေး။ကချင်ပြည်နယ်မဲဆန္ဒနယ်အမှတ်13မှဦးဆိုင်မြောင်။ စကိုင်းတိုင်းဒေသကြီးမဲဆန္ဒနယ်အမှတ်8မှဦးသိန်းလှိုင်း
ကချင်ပြည်နယ်မဲဆန္ဒနယ်မှတ်တမ်းမှာဥက္ကဋ္ဌထိုင်နေစကိုင်းတိုင်းဒေသကြီးမဲဆန္ဒနယ်မှတ်တုံးမှာဒေါက်တာမြင့်နိုင်နဲ့မကွေးတိုင်းဒေသကြီးမဲဆန္ဒနယ်မှတ်စနစ်မှာဦးလှဆွေတို့ကထောက်ခံဆွေးနွေးကြပါတယ်ရင်းစုံနဲ့ဆက်လင်းပြီးပြည်ထောင်ဝင်ကြီးဌာနဒုတိယဝင်ကြီးရဲချုပ်ကျော်ကျော်တို့ကပြန်လည်ရှင်းလင်းဆွေးနွေးရမှာဗန်နိုင်းနဲ့အခွန်ဝင်ကြီးဌာန၏2012ခုနှစ်မလ15ရက်စွဲပါအမိန်ကြော်ညာစာအမှတ်101မြင်းဆောင်2012ဖြင့်ဒေသစိတ်ခန်းစား권ရှိသည့်မြို့နယ်များနှင့်ဒေသစိတ်နှုံထများပြင်ဆင်တက်မှတ်ခြင်းအမိန်ကြော်ညာစာကိုထုတ်ပြန်ခဲ့ပြီးဖြစ်ပါကြောင်းအဆိုပါအမိန်ကြော်ညာစာမှာပါသည့်မြို့နယ်မြို့နယ်ခွဲ89ခု၏လက်ရှိလူမှုရေးကက်ခဲမှုအခြေအနေများနှင့်ဒေသစိတ်နှုံထသတ်မှတ်ခြင်းတို့ကိုပြန်လည်လေ့လာစီစစ်ပြီးအဆိုပါမြို့နယ်မြို့နယ်ခွဲအသီးသီးမှာတာဝန်ထမ်းဆောင်နေကြသည့်ဝန်ထမ်းများအတွက်လက်ရှိလှဆင်ထုတ်ယူရရှိနေသောလစာနှင့်ညီများသည့်ငွေကိုဒေသစိတ်ဖြင့်သတ်မှတ်ခန်းစားခွင့်ပြုခဲ့ခြင်းဖြစ်ပါကြောင်းတို့ဖြစ်ပါ၍ဝေးလံကက်ခဲပြီးဒေသစိတ်ခန်းစားခွင့်ပြုတင်သည့်မြို့နယ်များနှင့်ပတ်သက်ပြီးမကြံရှိစေရန်စီစစ်တင်ပြထားတော်လည်းအခြေအနေအရထမှန်ခန်းစားခွင့်ပြုလိုသည့်မြို့နယ်မြို့နယ်ခွဲများရှိကြောင်းတင်ပြလာပါကတက်ဆန်ရာတိုင်းဒေသကြီးသို့မဟုတ်ပြည်နယ်အစိုးရဖွဲ့၏ထောက်ခံချက်များအပေါ်ပြည်ထောင်ဝင်ကြီးဌာနကစီစစ်ထောက်ခံပြီးပြည်ထောင်စုအစိုးရဖွဲ့သို့တင်ပြကပြည်ထောင်စုအစိုးရဖွဲ့၏သဘောတူညီချက်ဖြင့်ဒေသစိတ်များခန်းစားခွင့်ပြုနိုင်ရန်ဆောင်ရွက်နေလျက်ရှိပါသဖြင့်အဆိုကိုမှတ်တမ်းတင်သင့်ပါကြောင်းဖြင့်ပြန်လည်ရှင်းလင်းဖြေကြားပါသည်အဆိုရှင်ကအဆိုနှင့်ဆက်လင်းပြီးမှတ်တမ်းတင်ရန်အဆိုပြုသည့်ဖြင့်မှတ်တမ်းတင်ရန်ဆုံးဖြတ်ကြောင်းလွတ်တော်ဒုတိယဥက္ကဋ္ဌကကြေညာပါသည်အဲ့နောက်ကချင်ပြည်နယ်မဲဆန္ဒနယ်အမှတ်တမဥက္ကဋ္ဌထိုင်နိုင်ကတိုင်းဒေသကြီးသို့မဟုတ်ပြည်နယ်အစိုးရများမှတိုင်းဒေသရိုးရာစားပေနှင့်ယဉ်ကျေးမှုအဖွဲ့များအားဖွဲ့စည်းခွင့်လုံပိုင်ခွင့်ပြတ်ထန်းတတ်မှတ်ပေးရန်ပြည်ထောင်စုအစိုးရအားတိုက်တွန်းကြောင်းအဆိုကိုတင်သွင်းရာကချင်ပြည်နယ်မဲဆန္ဒနယ်အမှတ်ငါမှဦးဆိုင်တရောင်ကထောက်ခံဆွေးနွေးပါတယ်ရင်းစိုးကိုလက်ခံဆွေးနွေးရန်လွှတ်တော်ကဆုံးဖြတ်သည့်အတွက်ဆွေးနွေးမည့်လွှတ်တော်ကိုယ်စားလှယ်များရှိပါကအမိစင်တင်သွင်းနိုင်ကြောင်းလွှတ်တော်ဒုတိယဥက္ကဋ္ဌကကြေညာပြီးအစီအွေကိုမွန်လွဲ7:45မိနစ်မှာရပ်နားလိုက်ပါတယ်ခင်ဗျာစကောကြိမ်မြောင်မြန်မာတိုင်းရင်းသားတို့ရဲ့ရိုးရရင်ကျေးမှုအဆိုအကအရေးတီးပြိုင်ပွဲကိုဒီကနေ့မနက်ပိုင်းနဲ့မွန်းလွဲပိုင်းတို့မှာနေပြည်တော်ဇေယျသီဝီမြို့နယ်ရေစင်းတက္ကသိုလ်များနေမြေရှိသတ်မှတ်နေရအသီးသီးမှာဆက်လက်ကျင်းပပါတယ်အဆိုပြိုင်ပွဲရဲ့အစစ်မြစ်ပညာအစင်အမျိုးသားခေတ်အကြိုက်အဆိုပြိုင်ပွဲမှာဘယ်ပကြီးရေးလို့မမီတခြင်းဝါဒနာရှင်အဆင့်ဒုတိယတန်းအမျိုးသမီးခေကြိုက်ဆိုပြိုင်ပွဲမှာထာဝရငိမ့်ချင်ရေးတခြင်းဖြင့်၎င်းတိဆိုရှင်ပြိုင်ကြပါသည်အကပြိုင်ပွဲရဲ့ဝါဒနာရှင်အဆင့်ဒုတိယတန်းအမျိုးသားရုပ်သေးပြိုင်ပွဲနဲ့အမျိုးသမီးရုပ်သေးပြိုင်ပွဲတို့မှာဘလူးအယုတ်ဘလူးတီလုံးမင်းသမီးအယုတ်မင်းသမီးတီလုံးတို့ဖြင့်ကပြရှင်ပြိုင်ကြပါသည်အတီးပြိုင်ပွဲရဲ့အစင်းမြင့်ပညာအစဉ်အမျိုးသားစောင့်တီးပြိုင်ပွဲနဲ့အမျိုးသမီးစောင့်တီးပြိုင်ပွဲတို့မှာဆယ်ဆယ်ရောင်ဒိန်းနဲ့တခြင်းဖြင့်၎င်းဝါဒနာရှင်အစဉ်ဒုတိယတန်းအမျိုးသားစောင့်တီးပြိုင်ပွဲမှာတောမြိုင်ကြီးလန်းယူရီးယားတခြင်းဖြင့်၎င်းဝါဒနာရှင်အစဉ်ဒုတိယတန်းအမျိုးသမီးစောင့်တီးပြိုင်ပွဲမှာသူရကန်ပတ်ပြိုးတခြင်းဖြင့်၎င်းဝါဒနာရှင်အဆင့်ဒုတိယတန်းအမျိုးသားတရော့ပြိုင်ပွဲမှာမှန်ရွေပက်ပြိုးတခြင်းဖြင့်၎င်းဝါဒနာရှင်အဆင့်ဒုတိယတန်းအမျိုးသမီးတရော့ပြိုင်ပွဲအခြေခံပညာအဆင့်အသက်15နှစ်မှ20နှစ်အမျိုးသမီးတရော့ပြိုင်ပွဲအခြေခံပညာအဆင့်အသက်10နှစ်မှ15နှစ်အမျိုးသားတရော့ပြိုင်ပွဲနဲ့အမျိုးသမီးတရော့ပြိုင်ပွဲတို့မှာမဲကြရတခြင်းများဖြင့်၎င်းရှင်ပြိုင်ကြပါသည်အတီးပြိုင်ပွဲရဲ့အခြေခံပညာအဆင့်အသက်10နှစ်မှ15နှစ်အမျိုးသားမယ်ဒလင်ပြိုင်ပွဲမှာ
ပုံဆောင်မြင့်ကျိုးတခြင်းဖြင့်၎င်းအသက်ဆယ်နှစ်မှ55နှစ်အမျိုးသမီးမေဒလင်ပြိုင်ပွဲမှာတောဟေဝန်လေယိုရီယာတခြင်းဖြင့်၎င်းဝါဒနာရှင်အဆင့်ဒုတိယနဲ့အမျိုးသားမေဒလင်ပြိုင်ပွဲနဲ့အမျိုးသမီးမေဒလင်ပြိုင်ပွဲတို့မှာမဲကြရတခြင်းများဖြင့်၎င်းတီးခတ်ရှင်ပြိုင်ကြပါလေ အတီးပြိုင်ပွဲရဲ့ဝါသနာရှင်အဆင့်ဒုတိယတန်အမျိုးသားဂီတာပြိုင်ပွဲမှာရှွန်းရှွန်းမြတ်တခြင်းငံဖြင့်၎င်းဝါသနာရှင်အဆင့်ဒုတိယတန်အမျိုးသမီးဂီတာပြိုင်ပွဲမှာမိဘမေတ္တာကာလဘောတခြင်းအခြေခံပညာအဆင့်အသက်ဆယ်နှစ်မှ55နှစ်အမျိုးသားဂီတာပြိုင်ပွဲမှာအိုကျော့ဆုံးမဲ့ပတ်ပြိုးတခြင်းအမျိုးသမီးဂီတာပြိုင်ပွဲမှာထောင်ရောင်နေကျိုးတခြင်း အဆင့်မြင့်ပညာအဆင့်အမျိုးသမီးဂီတာပြိုင်ပွဲမှာမြိုင်ကြီးဟေမာယိုရီယာတခြင်းဖြင့်၎င်းတီးခတ်ရှင်ပြိုင်ကြပါသည်အတီးပြိုင်ပွဲရဲ့အခြေခံပညာအဆင့်အသက်ဆယ်အသက်55နှစ်မှဆယ်နှစ်အမျိုးသားနှဲပြိုင်ပွဲမှာထွေတလာကျိုးတခြင်းဖြင့်၎င်းအခြေခံပညာအဆင့်အသက်ဆယ်နှစ်မှ55နှစ်အမျိုးသားနှဲပြိုင်ပွဲမှာဇေယျမြို့ကျိုးတခြင်းဖြင့်၎င်းအခြေခံပညာအဆင့်အသက်55နှစ်မှ20နှစ်အမျိုးသားမဲ ပြိုင်ပွဲမှာမဲကြရတခြင်းဖြင့်၎င်းရှင်ပြိုင်ကြပါသည်ဒီကနေ့ပြိုင်ပွဲများသို့သာသနာရေးဝန်ကြီးဌာနဒုတိယဝန်ကြီးဒေါက်တာမောင်မောင်ထေပြိုင်ပွဲကျင်းပရေးဦးစီးကော်မတီပြိုင်ပွဲကျင်းပရေးလုပ်ငန်းကော်မတီနှင့်ဆက်ကော်မတီဝင်များဗဟုအကဲပြတ်အမှတ်ပေးပညာရှင်များတိုင်းဒေသကြီးနှင့်ပြည်နယ်များမှအကဲပြတ်အမှတ်ပေးပညာရှင်များအသင်းအုပ်ချုပ်သူများနှင့်ပြိုင်ပွဲဝင်ပညာရှင်များဌာနဆိုင်ရာများကျောင
ချင်းမြောက်မြန်မာတိုင်းသားတို့၏ရိုးရရင်ကျေမှုအဆိုကရည်တည်ပြိုင်ပွဲ၏တိုးနာတာမဇက်တော်ကြီးပြိုင်ပွဲကိုဒီကနေ့ည9နာရီမှာနေပြည်တော်ရေစင်းတက္ကသိုလ်များနေမြေရှိဝင်းမြွေဆိုင်ရာစေတက္ကသိုလ်ဘွယ်နေသပင်ခန်းမမှာဆက်လက်ကျင်းပရာသကိုင်းတိုင်းဒေသကြီးကိုစားပြုဇက်တပင်အဖွဲ့ကတင်ဆက်ရှင်ပြိုင်ပါတယ်အောက်တိုဘာ24ရက်ညပိုင်းတဝနာတာမဇက်တော်ကြီးပြိုင်ပွဲမှာမန္တလေးတိုင်းဒေသကြီးကိုစားပြုဇက်တပင်အဖွဲ့ရှင်ပြိုင်မှာဖြစ်ကြောင်းသိရှိရပါတယ်ခင်ဗျာ။စက်မှုဝန်ကြီးဌာနစက်မှုကဏ္ဍဖွံ့ဖြိုးတိုးတက်ရေးအမျိုးသားအဆင့်ဆွေးနွေးပွဲကိုဒီကနေ့မနက်9နာရီကစက်မှုဝန်ကြီးဌာနအစည်းအဝေးခန်းမှာကျင်းပရာစက်မှုလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးကော်မတီဥက္ကဋ္ဌသမ္မတရုံးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးစိုးသိန်းကအမျိုးသားအဆင့်ဆွေးနွေးပွဲများကိုဟောပြောပွဲအတွင်မဆောင်ပဲဆွေးနွေးကြညှင်းခုံကြအမြင့်ချင်းဖလှယ်ကြပြီးထိရောက်မဲ့ဆွေးနွေးပွဲများဖြစ်ရန်အကြံပြုလိုကြောင်းဆွေးနွေးပွဲများမှရလက်ကောင်းများရရှိအကောင်အထည်ဖော်ဆောင်ရွက်ကြရန်လိုကြောင်းနိုင်ငံတော်ဖွံ့ဖြိုးတိုးတက်စေရန်စက်မှုလုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးသည်အလွန်အရေးကြီးကြောင်းပြောကြားပါသည်ဆက်လက်ပြီးစက်မှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဝင်းမြင့်ကနိုင်ငံတော်ရဲ့စက်မှုကဏ္ဍဖွံ့ဖြိုးတိုးတက်လာစေပြီးကမ္ဘာစီးပွားရေးဈေးကွက်သို့ဝင်ရောက်နိုင်ရေးနိုင်ငံတော်ရဲ့ GDP မြင့်တက်လာပြီးပြည်သူတစ်ရက်လုံးရဲ့လူနေမှုအဆင့်အတန်းမြင့်မားလာစေရေးထုတ်လုပ်မှုနဲ့ရောင်းချမှုဟန်ချက်ညီစေရေးပုဂ္ဂလိကကဏ္ဍကိုမြင့်တင်ပေးရေးအရေးချင်းပြေဝတဲ့ကျွမ်းကျင်လူဆောင်အရင်းမြင့်များလေ့ကျင့်ပြောထောင်ပေးရေးတို့အတွက်စက်မှုဝန်ကြီးဌာနအနေဖြင့်ကဏ္ဍအလိုက်ဒေတာအလိုက်ဆွေးနွေးပွဲများစနစ်တကျဆောင်ရွက်ပေးခဲ့မှုများကိုရှင်းလင်းပြောကြားပါသည်အိမ်နောက်စာလန်းရှင်များကစက်မှုကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်ကဏ္ဍအလိုက်ဆွေးနွေးတင်ပြပြီးပြည်ထောင်စုဝန်ကြီးဦးဝင်းမြင့်ကစာလန်းရှင်အသီးသီးရဲ့ဆွေးနွေးချက်များအပေါ်ဆွေးနွေးမှကြားခဲ့ကြောင်းသိရှိရပါတယ်ရှင်အောက်တိုဘာ22ရက်မွန်းလွဲတနေ့ကကရင်ပြည်နယ်ဖမ်းမြို့ပြည်နယ်အစိုးရဖွဲ့ရုံစည်းဝေးခန်းမှာကရင်ပြည်နယ်ဒေသဖွံ့ဖြိုးရေးလုပ်ငန်းညှိနှိုင်းစည်းဝေးကိုကျင်းပရာပြည်နယ်တိုင်းဒေသရာဝန်ကြီးများပြည်နယ်အဆင့်ဌာနဆိုင်ရာများကဒေသဖွံ့ဖြိုးရေးဆောင်ရွက်မှုများကိုတင်ပြကြပြီးပြည်နယ်ဝန်ကြီးချုပ်ဦးစောမင်းကဖြည့်စွက်တင်ပြပါသည်အဲ့နောက်တမရယုံဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးလာထွန်းက
ပြည်သူ့ကိုယ်စားလှယ်များနဲ့ဌာနဆိုင်ရာတာဝန်ရှိသူများပူးပေါင်းညှိနှိုင်းပြီးမိမိတို့ဒေတာဖွံ့ဖြိုးတိုးတက်ရေးအတွက်ဆောင်ရွက်သင့်သည့်စီမံခန့်များကိုကိုယ်တိုင်ရေးဆွဲဆောင်ရွက်သွားကြရမှာဖြစ်ကြောင်းဒေတာဖွံ့ဖြိုးရေးအတွက်တည်ငြိမ်အေးချမ်းရေးတည်အရေးကြီးသဖြင့်ထောက်ရညီငယ်ရရှိအောင်ဝန်ကုန်ကြိုးပမ်းဆောင်ရွက်နေကြောင်းခေတ်စနစ်နဲ့အညီပြည်သူ့ကိုယ်စားလှယ်များနဲ့ဌ
အဲ့နောက်ပြည်တော်စုဝန်ကြီးသည်ဖန်ဆမှုဆောင်ကြီးကြဲရုံတို့တော်ရောက်ပြီးတာဝန်ရှိသူများနဲ့တွေ့ဆုံ၍ဖန်ဆမှုဆောင်နဲ့ဖန်မျိုးဝေဖန်ရင်းနှီးစခန်တိဆောက်ပေးစီမှုတို့ကိုကြည့်ရှုဆက်ဆဲခဲ့ပါရခင်ဗျာ။ လေယာစိုက်ပျိုးရေးနှင့်ဆယ်များဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးမြင့်နိုင်နှင့်စီးပွားရေးနှင့်ကုသရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးမြင့်တို့သည်မြန်မာနိုင်ငံစီရွတ်တီးနှင့်ပေမျိုးစုံအသင်းဥက္ကဋ္ဌဦးရင်ရကောင်းဆောင်နှင့်မကွေတိုင်းဒေသကြီးမှလေးလာရေးတောင်သူ၄၀ရှိဦးတို့အားပညာရေးပြပွဲဆိုက်ခင်များအားလိုက်လံရှင်းလင်းပြသခဲ့ပါသည်။ အဲလိုရှင်းလင်းပြသစဉ်လေယာစိုက်ပျိုးရေးနှင့်ဆယ်များဝန်ကြီးဌာနအနေနဲ့တောင်သူများဝင်ငွေတက်ချေကြိုက်ပြီးနိုင်ငံသားပို့ကုန်ဈေးကွက်ဝင်နှင့်ပလဲသွယ်ဆက်မျိုးစပါးများထုတ်လုပ်ပေးနေတဲ့ကဲ့သို့စီရွတ်တီးနှင့်ဖြစ်တဲ့မြေပဲမျိုးကောင်းမျိုးတန်များကိုလည်းထုတ်လုပ်ပေးနိုင်ရေးဆောင်ရွက်နေခြင်းဖြစ်ကြောင်းပြည်ထောင်စုဝန်ကြီးဦးမြင့်လှိုင်ကပြောကြားသွားပါသည်။ အလားတူပြည်ထောင်စုဝန်ကြီးဦးဝင်းမြင့်ကလည်းအခုလိုမြေပဲမျိုးကောင်းမျိုးတန်များကိုပြောင်းလဲစိုက်ပျိုးသွားကြရမှာဖြစ်သလိုစီထွက်ရာနှုန်းများတဲ့ခင့်မီစီကျိတ်ဆက်များကိုပြောင်းလဲအသုံးပြုဆောင်ရွက်နိုင်ရန်စီစဉ်ဆောင်ရွက်မှာဖြစ်ကြောင်းဆွေးနွေးခဲ့ပါသည်။ အိနောင်လိလာရေးတောင်သူများဟာဆက်မှုလေယာကဏ္ဍအတွက်မြေပဲဆိုင်ခင်သုံးခင်မီဆန်ရန်များကိုလိလာခဲ့ကြပြီးပြောင်စုဝန်ကြီးဦးဝင်းမြင့်ကမြေပဲမျိုးစေ့များကိုလက်ဆောင်ပေးရခဲ့ပါသည်။အဆိုပါမြေပဲမျိုးကောင်းမျိုးတတ်မှာတရုတ်နိုင်ငံဟိုင်နမ်မှမှာယူတင်သွင်းထားခြင်းဖြစ်ပြီးတရီကလျင်တင်းတရာထွက်ရှိနိုင်တဲ့မျိုးဖြစ်ပါသည်။ ဆက်လက်ပြီးလေးလာရေးတောင်သူများသည်မကွေတိုင်းဒေသကြီးအတွင်းလေးလာတွေ့ရှိခဲ့ကြတဲ့အတွေ့အကြုံများကိုထိရောက်စွာပြန်လည်အသုံးချနိုင်ရေးအတွက်မူလလက်မှုလေယာစနစ်မှာဆက်မှုလေယာစနစ်တို့ပြောင်းလဲစိုက်ပျိုးအောင်မြင်နေတဲ့ပလဲသွယ်ဆက်မျိုးစပါးစိုက်ကွင်းများကိုပါလေးလာခဲ့ကြကြောင်းသိရှိရပါတယ်ရှင်။ ဒီကနေ့မွန်လွဲ့နှစ်နာရီကစီးပွားရေးနှင့်ကုသရေးဝန်ကြီးဌာနဝန်ကြီးရုံးစီဝေးခန့်မှာမြန်မာကိုရီးယားစီးပွားရေးဆိုင်ရာများဆွေးနွေးရာပြည်ထောင်စုဝန်ကြီးဦးဝင်းမြင့်ကကုန်သွယ်မှုလှည့်မြတ်ချုံးမွေ့စေရေးလုပ်ငန်းများကိုတပ်ဆိုင်ရာဝန်ကြီးဌာနများနဲ့ပူးပေါင်းဆောင်ရွက်လျက်ရှိပြီးကုန်သွယ်မှုမြင့်တင်ရေးလုပ်ငန်းများကိုလည်းတပ်ဆိုင်ရာကုန်သွယ်ဘက်နိုင်ငံများနဲ့ပူးပေါင်း
Adi now, Korea Tamra Nenge, Samsung C&D Corporation Studio Gita, Mr. Dob Lin Kim Ka, Nima Nenge Ma, Kongtuai Longa Mia, Saulo Yi Longa Mia, Samsung Electronic Mobile Phone Longa Mia, Toche Pilo Lu Jang, Lu Suan Yemi Pumbyo Duda Yan, Lee Chin Tanan Jang Mia Gu Pumbyo Bi, Nima Nenge Duen Shi, Samsung CY Longa Mia Ma, Tong Pilo Lu De Dwe, Pupong Sang Yuan Lokan Lu Jang, Ta Bien Ki Dwa La Yi Kan Na Ne, Jigan Sao Ong Pumbyo Yi San Ya, Cha Do Neve Mia Ma, Ajuru Pupong Sang Yuan Lu Jang, Shen Lin Sun Ne Bi, Ti Shi Lu Ra Mia Gu Mi Mia Ya, Pirang Zu Gung Ji, Dudia Wunji Dao Ta Pun San Ne, Ta Na San Ya Ta Wun Shi Du Mia Ga, Pian Le Shen Lin Sun Ne Ge Ja Jang, Ti Shi Ya Ba Rek Mia. နှစ်ထောင်စနှစ်ခုနှစ်စက်တမအကြိမ်နေပြည်တော်ဝန်ကြီးဌာနပေါင်းစုံအမျိုးသားဗိုလ်လီဝေါ်ပြိုင်ပွဲဘူလူဝဲနဲ့စုပေးပွဲခံတာကိုဒီဂရီမွန်လွယ်ပိုင်းကနေပြည်တော်ကောင်စီနဲ့မြေပြည်မနာမျိုးပေါင်းလောင်းအခစားခံမှာမှာကျင်းပပါတယ်ဗိုလ်လူပွဲစဉ်မှာရခိုင်နဲ့ချန်ပီယံစက်မှုဝန်ကြီးဌာနအတင်းနဲ့ကာကွယ်ရေးဝန်ကြီးဌာနအတင်းကိုတုံးပွဲနှစ်ပွဲဖြင့်နိုင်ရရှိကချန်ပီယံပွဲ
Selepas itu, supaya kita nak go selepas jumpa ya,
ပြည်အောင်စုရာဇဝင်အဖွဲ့ဝင်ဦးခင်မောင်ဝင်းကပြိုင်ပွဲမှာတတိယဆုရရှိခဲ့တဲ့ဆောက်လုပ်ရေးဝန်ကြီးဌာနအသင်း ဒုတိယဆုရရှိတဲ့ကာကွယ်ရေးဝန်ကြီးဌာနအသင်းနဲ့ပထမဆုရရှိတဲ့စစ်မှုဝန်ကြီးဌာနအသင်းတို့အားတအူးချင်းဆုတဆိပ်များကိုလကောင်းယထာဘုဆောင်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးချမ်းမောင်ကနေရာအလိုက်အကောင်းဆုံးဆုရရှိသူများနဲ့အကောင်းဆုံးဗိုလ်လ်ဘော်အားကစားသမားဆုရရှိသူတို့အားဆုတဆိပ်နဲ့ငွေသားဆုများကိုလကောင်းဟိုတယ်နဲ့ခီးသွားလိုက်လုပ်ငန်းဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးထေအောင်ကတို
ဒီနေ့ကတော့ဒုတိယသမ္မတဒေါက်တာဆိုင်မောက်ခန်းသည်တမရမြန်မာနိုင်ငံတော်ဒုတိယသမ္မတဒေါက်တာဆိုင်မောက်ခန်းသည်ပထမဆုံးရရှိတဲ့စစ်မှုဝန်ကြီးဌာနအသင်းနဲ့ပထမဆုံးရရှိတဲ့စစ်မှုဝန်ကြီးဌာနအသင်းတို့အားငွေသားစုများကိုလကောင်းချီးမြှင့်ခဲ့ကြပါတယ်။အဲဒီနောက်မြန်မာနိုင်ငံမြို့သားအားကစားကော်မတီဥက္ကဋ္ဌအားကစားဝန်ကြီးဌာန အားကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတင်ဆန်းကပြိုင်ပွဲမှာချန်ပီယံဆုကိုကာကွယ်နိုင်ကပထမဆုံးရရှိခဲ့တဲ့စစ်မှုဝန်ကြီးဌာနဗိုလ်ဘော်အသင်းအားပင်မတိုင်းဆုနဲ့စင်ပွားတိုင်းဆုများကိုပေးအပ်ချီးမြှင့်ခဲ့ကြောင်းသိရှိရပါတယ်ရှင်။ Nagasaki University Bawin, Japanangashi, Takutu Chakuma, Yamanangashi, Takutu Chune, Tudidana Bawin, Benyai Buwan Sawamu Kaisamago, Benyai Wunjitana, Pirozu Wunji Tautamayine, Japanangan, Nagasaki University Ba, Pamoka, Mr. Takagazu Ishimasu Gonzano Peru, Diganimana Senaima, Asuba Wunjion Egamba, Tresso Sunegeja Jang, Tishia Varekna. ကိုကြိမ်မြောင်မြန်မာတိုင်းရင်းသားတို့ရဲ့ရိုးရာယဉ်ကျေးမှုအစိုးကရေးတည်ပြိုင်ပွဲတို့ရောက်ရှိလာကြတဲ့မြန်မာနိုင်ငံသဘင်ပညာရှင်များအစည်းအရုံးနဲ့မြန်မာနိုင်ငံဂီတအစည်းအရုံးတို့မှအမှုပညာရှင်ကြီးများတိုင်ပွဲကြီးအောင်မြင်စွာကျင်းပနိုင်ရေးအတွက်ဝိုင်းဝန်းပတ်မှုပေးကြတဲ့ပုဂ္ဂိုလ်များအားလုံးကိုကျေးဇူးတင်ရှိပါကြောင်းဖြင့်တိုင်ပွဲကျင်းပရေးဦးစီးကော်မတီဥက္ကဋ္ဌယဉ်
ပါတယ်မြန်မာတိုင်းရင်းသားတို့ရဲ့ရိုးရရင်ကျေးမှုအနုတ္တခုမပညာရည်များမပြောက်မပြဲရေရှည်တည်တံ့ရေးအတွက်မြန်မာနိုင်ငံသတင်းပညာရှင်များအစီအယုံအပါအဝင်အနုပညာနဲ့ပတ်သက်ဆက်နွယ်ရာအစီအယုံများရဲ့စီးလုံးညီညွတ်စွာပူးပေါင်းပါဝင်ဆောင်ရွက်မှုများမလွဲမသွေလိုအပ်ကြောင်းဝန်ကြီးဌာနအနေနဲ့အစီအယုံများရဲ့လုပ်ငန်းများမှာလိုအပ်တာများကိုပံ့ပိုးဆောင်ရွက်ပေးသွားမှာဖြစ်ကြောင်းလည်းပြောကြားခဲ့ပါတယ်အဲ့နောက်မြန်မာနိုင်ငံသဘင်ပညာရှင်များအစီအယုံခိတ္တဥက္ကဋ္ဌဦးရဲတွေအတွင်းမှုဦးတင်ဦးအောင်တင်ဝင်အဖွဲ့ဝင်ဒေါ်နွဲ့နွယ်ဆန်းတဲ့သဘင်ပညာရှင်များဂီတပညာရှင်များကမြန်မာတိုင်းရင်းသားတို့ရဲ့ရိုးရာရင်ကျေးမှုအဆူအကအရေးတီးပြန်ပွဲကြီးအောင်မြင်စွာကျင်းပနိုင်ရေးအတွက်လိုအပ်ချက်များနဲ့သဘင်ဂီတအစရှိတဲ့အမှုပညာကဏ္ဍများဖွံ့ဖြိုးတိုးတက်ရေးဆိုင်ရာကိစ္စရပ်များကိုဆွေးနွေးခဲ့ကြကြောင်းသိရှိရပါတယ်ရှင်ပြည်တွင်းအခွန်များဦးစီးဌာန၏အဓိကတာဝန်သည်နိုင်ငံတော်အတွက်ရာသင်းရထိုက်သည့်အခွန်ငွေများအားဥပဒေနဲ့ညီကောက်ခံရန်ဖြစ်ကြောင်းပြည်တွင်းအခွန်များဦးစီးဌာနမှဝန်ထမ်းများသည်အများပြည်သူများနှင့်အမြဲထိတွေ့ဆက်ဆံနေရတဲ့အတွက်လုံဆောင်ချက်တိုင်းပွင့်လင်းမြင်သာမှုရှိစေရန်နှင့်မိမိကိုယုံကြည်စွာအနင်းထားသည့်တာဝန်နှင့်လုံပိုင်ခွင့်များကိုဥပဒေနဲ့အညီကျင့်သုံးဆောင်ရွက်ရန်လိုအပ်ကြောင်းဖြင့်မနေ့ကမနက်ပိုင်းကနေပြည်တော်ရှိအဆိုပါဝန်ကြီးဌာနစုပေါင်းခန့်မှန်းမှကျင်းပတဲ့ဗန်ဒိုင်းနှင့်အခွန်ဝန်ကြီးဌာနပြည်တွင်းအခွန်များဦးစီးဌာနမျိုးနယ်အခွန်ဦးစီးဌာနမှလုပ်ငန်းကျွမ်းကျင်မှုတနင်္ဂနွေစဉ်42တနင်္ဂနွေဖွင့်ပွဲအခမ်းအနားမှာဗန်ဒိုင်းနယ်ခွန်ဝင်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဝင်းရှိန်ကပြောကြားပါတယ်။ဒါပြင်အခွန်မှုများအနေဖြင့်နိုင်ငံတကာမှကျင့်သုံးဆောင်ရွက်နေသည့်အခွန်ဆိုင်ရာဥပဒေများလုံထုံးလုံနည်းများကိုသိရှိနားလည်ပြီးအခွန်ဝန်ထမ်းကိုယ်တိုင်လိုလိုလလအခွန်ပေးဆောင်သော self assessment system တို့အောင်မြင်စွာကူးပြောင်းနိုင်အောင်စည်းရုံးပညာပေးနိုင်သည့်အထိစည်းပူးလေးလာတင်ယူသွားကြရမှာဖြစ်ကြောင်းလည်းပြောကြားပါတယ်။အဆိုပါတင်နန်းတို့မြို့နယ်အခွန်ဦးစီးဌာနမှ90ဦးသည်ရတရက်၄ဘက်ကြားအခွန်စီမံခန့်ခွဲမှုဆိုင်ရာဘာသာရပ်များဥပဒေစီမင်းလုံထုံးလုံနည်းများကိုလေးလာသင်ယူကြမှာဖြစ်ကြောင်းသိရှိရပါတယ်ခင်ဗျာ။စီမံကိန်းရေးဆွဲခြင်းနဲ့အကောင့်အထည်ဖော်ခြင်းတင်နန်းအရာရှိအစဉ်အမှတ်စဉ်9မြင်းဆောင်2012တင်နန်းဖွံ့ဖြိုးရေးအခမ်းအနားကိုအမျိုးသားစီမံကိန်းနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုဝန်ကြီးဌာနအစည်းအဝေးခန့်မှန်းမှာမနေ့ကမနက်၈နာရီခွဲမှကျင်းပရာအမျိုးသားစီမံကိန်းနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာကံစောတဲရောက်မှစကားပြောကြားပါတယ်။
စီမံကိန်းရေးဆွဲသူများအနေနဲ့ကဏ္ဍများဒေသများရဲ့ဖွံ့ဖြိုးတိုးတက်မှုအတွက်လိုအပ်တဲ့အစီအစဉ်အားလုံးကိုပြည့်စုံစွာပါဝင်ရေးဆွဲနိုင်ရန်အမြင့်ဆုံးအဖြစ်ဖြစ်တဲ့နိုင်ငံအဆင့် Special Planning မှဒီကျေးရွာစီမံကိန်းမိုက်ခရိုရီဂျနယ်ပလန်အထိစနစ်တကျရေးဆွဲနိုင်ရန်ယခုတင်နန်းကိုဖွင့်လျက်ခြင်းဖြစ်ကြောင်းသိရပါတယ်။ တင်နန်းတို့တိုင်းဒေသကြီးနဲ့ပြည်နယ်များမှာညွှန်ကြားရေးမှူးများ၊ဒုတိယညွှန်ကြားရေးမှူးများနဲ့လက်ထောက်ညွှန်ကြားရေးမှူးများခရိုင်နဲ့မြို့နယ်စီမံကိန်းဦးစီးမှူးများနဲ့ရုံးချုပ်မှရရန်များစုစုပေါင်း130ဦးတက်ရောက်ခဲ့ကြပါတယ်ရှင်။နိုင်ငံတော်ရဲ့ပညာရေးအတုံးစိတ်ကိုဒေသတွေနဲ့နိုင်ငံတကာစံနှုန်းများလည်လာပြီးဖြစ်သင့်သည့်နှုန်းထားများကိုတင်ပြပေးရန်ဘိုလ်ချုပ်ကံမှုလျှော့ချသောစနစ်ကိုပြ
ပညာသင်ယူမှုအခွင့်အလမ်းပညာရေးအရေးအတွက်မြန်မာရေးလုပ်ငန်းများနဲ့အခက်အခဲပြဿနာများကြောင်းပြင်ပပညာရေးဤအခက်အခဲများနည်းပညာနဲ့အတမဲဝမ်းကြောင်းပညာရေးနိုင်ငံတကာဆင့်မီတက္ကသိုလ်ကောလိပ်များအဖြစ်မြင့်တင်ရေးအဆင့်မြင့်ပညာရေးကဏ္ဍမှာပုဂ္ဂလိကများပါဝင်ဆောင်ရွက်ရေးတို့ကိုစဉ်းစားပေးစီလိုကြောင်းလေးလာတုံးတက်ရေးလုပ်ငန်းအောင်မြင်ရေးအတွက်နည်းပညာငွေကြေးစသည့်အကူအညီများကိုပံ့ပိုးကူညီစ
ဒီနေ့ကတော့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 
ဆလပီယူနီဆက်ဌာနကိုယ်စားလှယ်ကလည်းအမှားစကားပြောကြပါဗယ်အဲ့နောက်ဩစတြေးလျနိုင်ငံအလုပ်သမားဝန်ကြီးဌာနနဲ့ဘန်နာရီနဲ့ပင်စင်ရေးရာဝန်ကြီးကအမှားစကားပြောကြပြီးညွှန်ကြားမှုချုပ်ဥပဝင်က CSR လုပ်ငန်းများကိုရှင်းလင်းတင်ပြပါဗယ်အဲ့နောက်ပြည်ထောင်စုဝန်ကြီးများဖြစ်ကြတဲ့ဒေါက်တာကိုကိုဦးဦးဝေမြကျူသူရဦးမြင့်မောင်နဲ့ဒုတိယဝန်ကြီးများဧည့်သည်တော်များသည်ခမ်းမအတွင်းရှိပြကန်းကိုကြည့်ရှုအားပေးကြပါဗယ်နေ့လယ်ပိုင်းမှာ CSR လုပ်ငန်းများနဲ့ဆွေးနွေးအကြံပြုကြပြီး OSA Asia Region နဲ့ Branch မှာတာဝန်ရှိသူနဲ့ဒုတိယဝန်ကြီးဒေါက်တာမျိုးမြင့်တို့ကညီကောင်းချုပ်မှာစကားပြောကြားခဲ့ကြပါတယ်ခင်ဗျာတဘာဝအခြေခံခီးသွွားလုပ်ငန်းတင်နန်းဖွံ့ဖွဲခန္ဓာကိုရန်ကုန်မြို့ပန်နာဟိုတယ်မှာမနေ့ကမနေ့9နာရီကကျင်းပရာဟိုတယ်နဲ့ခီးသွွားလိုက်ရေးလုပ်ငန်းဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးထေအောင်ကယခုနှစ်အတွင်းနိုင်ငံတကာမှခီးသွွားဧည့်သည်များတိသာစွာတိုးတက်လာရောက်လျက်ရှိကြောင်းနိုင်ငံတကာမှခီးသွွားဧည့်သည်များသည်မြို့ပြဒေသများတွင်သာမကကျေးလက်ဒေသများအထိသွားရောက်လည်လာလေပတ်ကြသည့်အတွက်ကျေးလက်ဒေသဖွံ့ဖြိုးရေးကိုပါအထောက်အကူပြုလာကြောင်းဖြင့်ပြောကြားပါသည်ခီးသွွားလုပ်ငန်းနဲ့အတူဟိုတယ်လုပ်ငန်း၊ခီးတဲ့ပို့ဆောင်ရေးလုပ်ငန်း၊စားသောက်ဆိုင်လုပ်ငန်းများလည်းရှင်တွဲဖွံ့ဖြိုးလာရန်ပတ်ဝန်းကျင်ထိန်းသိမ်းရေးသည်စိန်ခေါ်မှုတစ်ရပ်ဖြစ်လာပါသည်။တဘာဝအခြေခံခီးသွွားလုပ်ငန်းကဏ္ဍဖွံ့ဖြိုးရေးကိုအလေးထားဆောင်ရွက်လာကြတဲ့အတွက်ပြည်တွင်းပြည်ပပညာရှင်များအကူအညီရယူပြီးယခုတင်နန်းကိုဖွင့်လှစ်ခြင်းဖြစ်ပါသည်။ယဉ်ကျေးမှုအမွေအနှစ်လဲဆွဲရတနာတင်နန်း၊တာဝန်သိခီးသွွားလုပ်ငန်းဖွံ့ဖြိုးရေးတင်နန်းတို့ကိုလည်းဆက်လက်ဖွင့်လှစ်သွားမှာဖြစ်ကြောင်းသိရှိရပါသည်။အဲ့ဒီတင်နန်းတို့တင်နန်းသား60တက်ရောက်ပြီးတင်နန်းကာလမှာရက်တက်တက်လေးပဲကြာမြင့်မှာဖြစ်ကြောင်းသိရှိရပါတယ်တင်နန်းဖွံ့ဖွဲပြီးမှပြည်အောင်စုဝန်ကြီးဒီကန္နာလန်ရှိအသက်မွေးမှုအတက်ပညာတင်နန်းကျောင်း Center for Vocational Training CVT တို့သွားရောက်ပြီးဟိုတယ်နဲ့အဲဝန်ဆောင်မှုတင်နန်းလက်ဆင့်ကျွမ်းကျင်မှုအထောက်အကူပြုတင်နန်းစီးပွားရေးပညာအထောက်အကူပြုတင်နန်းပြည်ပေါ်ကပြုလုပ်မှုအတက်ပညာတင်နန်းနဲ့အသက်မွေးမှုအကျိုးတင်နန်းများတင်ကြားပို့ချနိုင်မှုများကိုကြည့်ရှုအားပေးခဲ့ကြောင်းသိရှိရပါတယ်ရှင်အောက်တိုဘာ22ရက်မနက်9နာရီကအင်းလေးဖောင်တော်ရုပ်ရှင်တော်များများညောင်ရွှေမြို့အထဒိတာဓမ္မဝိဟာရကျောင်းတော်ကြီးတို့ကြွချီအပူဇော်ခံရရှမ်းပြည်နယ်ဝန်ကြီးချုပ်ဦးဆက်အောင်မြင့်နဲ့ဇနီးတော်ပြည်ပြညွန်ပြည်နယ်လွတ်တော်ဥက္ကဋ္ဌဦးဆိုင်လုံးဆိုင်ပြည်နယ်လွတ်တော်ဒုတိယဥက္ကဋ္ဌဦးဆိုင်ခမ့်မတ်ပြည်နယ်တရားလွတ်တော်တရားသူကြီးချုပ်သာသနာ့ဝန်ကြီးဌာနဒုတိယဝန်ကြီးဦးစိုးဝင်းနဲ့ဇနီးပြည်နယ်ဝန်ကြီးများဌာနဆိုင်ရာများတိုင်းဒေသရင်ကျေးမှုအကောက်အဖွဲ့များဒေသခံပြည်သူများဖျားပူးလာဧည့်သည်များတက်ရောက်ကြီးညိုကြပါသည်ပြည်နယ်ဝန်ကြီးချုပ်နဲ့ဖွဲ့များသည်
ဒီနေ့ကတော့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 
ไอ้หนาวปีนี้วันจีจงเนี่ยพ่อเนี่ยก็เอเล่ผ่องดูยุ่งเช่นนั้นเนี่ยอ่ะกระดาษไว้ผ่องดูประมาณหมดตัวเองพอดูเป็นสองปีย้อนสี่มิลลิเมตรแต่เป็นเล่ๆผู้จะเข้ามาเลยไอ้หนาวปีนี้วันจีจงเนี่ยพ่อเนี่ยดีผ่องดูเป็นไอ้ดามา ไอ้หนาวปีนี้วันจีจงเนี่ยตอนชีตุนี้ดีอาทิตย์ดีแต่มาเวลาเราจังดอจิมาพ่อเราอู้ยุ่งเช่นนั้นเนี่ยอาช่วยดึงเงินสักกะจับไปเสียรอตั้งอารมณ์เนี่ยอาลูกเว็บพิซซี่เนี่ยสักกะลูกเรื่องเกจจังติชียาวาเล็กเนี่ยว่าใครปีนี้ด้วยเอาตัวว่าล่ะนักแสดงเนี่ยเซนไอเกะเชียมาซาเตมี เมียมยามยูเนตุนิทันจาเร่เจียวอาชูมาลุนีเอียมยาอามิชูเพียสีมุมยาซาเต็มจิโลเคียมามีมยามยูเนเนเมียอุมยูเนเมียมาลุมยูจูเอเชนเจปฏิปักษ์เชปวังเกจามีเอาตัวว่าล่ะนักแสดงเนเนนักแสดงตัวเนเนอทีสูบุเอเจนเพมิชูมุมยาเชปวังเกบารีสวัสดีเสียมยาเจ้าเมียมยามยูเนชีเจียวอาชาวยาเอ็งจีงายาตงเซตเอ ยามอุ้มอยู่ในสีเจียวเฉยอย่างเอ็งจีง่ายตรงใจเองยามอุ้มอยู่ในสีเจียวเหนื่อยเอ็งจีง่ายเฉยสู้สู้บ้างเอ็งจีแต่ทางตรงใจกูเองมีหลังสงสงเงี้ยงยามเพื่อนเจียมาอุ้มอยู่ได้ตัวอุ้มอยู่ได้มีตัวอุ้มเตะสงเงี้ยบีอุ้มอยู่ได้เชื่ออุ้มได้ยาชีเกจาวติชียาวาเลยยามเพื่อนเจียมาเนี่ยปัตตาบีปฏิบัติขามยาทำแม่มาเชื่อป้าเอาตาสีเดียอุ้มได้สมุยเปลี่ยนเลยดีเงี้ยเกจเอี้ยเนี่ยเปลี่ยนเลยเนี่ยชาลายลงเงี้ยมยาอาส
ဒုတိယသမ္မတဒေါက်တာဆိုင်မောက်ခန်းသည်တောက်တာပုံမှန်အစည်းအဝေးပစ္စမနေကိုအောက်တိုဘာ၂၂ရက်မနက်စနေပိုင်းကအေယော်ဒီတိုင်းဒေသကြီးလွှတ်တော်ခမ္မမှကျင်းပရာတိုင်းဒေသကြီးလွှတ်တော်ကထအူဆန်းစင်တိုင်းဒေသကြီးလွှတ်တော်ကုသရေ၆၅ဦးနဲ့အထူးဖိတ်ကြားထားသူများတက်ရောက်ကြပါသည်။ ရှိဦးစွာမေဂွန်၂၀မေးမြန်းခြင်းနှင့်ဖြေကြားခြင်းဥပဒေကြံတုံးခုနှင့်ဆက်လင်းပြီးပြည်တော်စုအစဉ်ဥပဒေပြုစည်းရင်းစရာတင်တဲ့ဆက်နွယ်နေသည့်အတွက်ခိတ္တဆိုင်ငံထားရန်ဆုံးဖြတ်ခြင်းရက်ွက်နှင့်ကြေးရွာအုပ်စုအုပ်ချုပ်ရေးမှုအားလုံးအမြန်ဆုံးရွေးချယ်ခံထားနိုင်ရေးတိုက်တွန်းကြောင်းဆိုကိုအတည်ပြုကြောင်းဆုံးဖြတ်ခြင်းလက်ပတ်တော်မျိုးနယ်အတွင်းအားလုံးငံဦးစီးဌာနကကျင့်သုံးနေသ
ပြန်လည်တင်ပြဆွေးနွေးရန်တတ်မှတ်ချက်များဆောင်ရွက်ကြပါသည်အဒီနောက်အဆိုသစ်များတင်သွင်းခြင်း2012 2013ဘဏ္ဍာရေးနှင့်ပြုပြင်ပြီးခန့်မှန်းချိန်ငွေစင်းနှင့်2013 2014ဘဏ္ဍာရေးနှင့်ရာသုံးခန့်မှန်းချိန်ငွေစင်းတို့နှင့်ဆက်လင်ပြီးထပ်မံဆွေးနွေးရန်ရက်တတ်မှတ်ချက်များဆောင်ရွက်ကြပြီးအစည်းအဝေးကိုညနေ 4:45 မိနစ်မှာရပ်နားလိုက်ပါရခင်ဗျာဒီကနေ့ညပြည်ရင်းသတင်းအစီအစဉ်ဒီတင်ပြီးဆုံးပါပြီကိုစိတ်နှပြစမ်းမချမ်းသာလို့မူကြပါစေရှင်